โอเคအားလုံးမင်္ဂလာပါ The United Show ကနေကြိုဆိုပါရစေဆိုတော့ပရီးမီးယားလိပွဲစဉ်ခွန်ရဲ့တနင်္ဂနွေနေ့မှာရှင်မိုင်းကစားမဲ့ပွဲစဉ်တွေကိုတင်ဆက်ပေးကြပါတယ်ဒီဗီဒီယိုထဲမှာကျွန်တော်တို့တနင်္ဂနွေနေ့မှာကစားမဲ့ပွဲကြီးပွဲကောင်းဖြစ်တဲ့ Liverpool နဲ့ Manchester City တော့ပါဝင်မှာမဟုတ်ပါဘူးအဲ့ဒီဗီဒီယိုကပွဲကြီးပွဲကောင်းဖြစ်တာကြောင့်ခါတိုင်းလိုပဲကျွန်တော်ဗီဒီယိုတစ်ပုတ်တီးတန်းလုပ်ပြီးတော့တည်တည်ကြာကြာလေးတင်ဆက်ပေးသွားကြပါတယ်ဆိုတော့ဒီထဲမှာဆိုလို့ကျွန်တော်ညီကိုတို့နားဆင်ရမယ့်တင်သုံးဖို့เนาะဒါပြိုင်ပွဲ3ခုရှိပါတယ်စပါးနဲ့ Aston Villa ပွဲစဉ်ဝက်ဆန်နဲ့ဘရန့်ဘူပွဲစဉ်နဲ့ဒါကျွန်တော်ပယ်လီနဲ့လက်စတာဆိုပြီးတော့ပြောသွားခြင်းနဲ့ဗျအားလုံးလည်းသိတဲ့အတိုင်းပဲကျွန်တော်တို့နော်လက်ရှိမှာပထမဆုံးကတော့တနင်္ဂနွေနေ့မှာကစားမဲ့ပွဲစဉ်နဲ့မှာကျွန်တော်တို့ဒါစပါးနဲ့အီဗီလာပဲဒီပွဲကကျွန်တော်တို့တနင်္ဂနွေနေ့ပေါ့နော်ဒါခွန်ခွဲညနေခွန်ခွဲမှာရှင်မင်ကစားရမယ်ဆိုတော့စပါးတဲ့အိမ်ခွေးမှာသွားကစားရမယ်ဆိုတော့အက်စတိုမီလာအတွက်မလွယ်ဘူးမလွယ်ဘူးဆိုတာကတခြားအကြောင်းတော့မဟုတ်ဘူးလက်ရှိအနေထားရကြည့်နော်အီဗီလာကစပါးထက်တော့မှပိုပြီးတော့ကောင်းတယ်လို့ကျွန်တော်ပြောလို့ရတယ်နော်ရောတင်မှာတော့စပါးတဲ့အိမ်ခွေးမှာသွားကစားရမှာကြောင့်ဘလူးမန်ကိုမလွယ်တာအီဗီလာအတွက်ပြီးခဲ့တဲ့နေ့ကယူရိုပါလိပွဲစဉ် sorry ဒီကွန်ဖရင့်စ်လိပွဲစဉ်မှာလည်းစပါးကရလက်ကောင်ရထားတယ်။ဟယ်ရီကိန်းလည်းဟက်ထရစ်သွင်းထားတယ်ဆိုတဲ့အခါကျတော့ AB လာအတွက်စပါးတင်းရဲ့ကွင်မှာသွားကစားတဲ့အခါမှာတော်တော်လေးသတိထားရမယ်။ okay ဆိုတော့เนาะလက်ရှိကျွန်တော်အင်ဂျင်ဖြစ်တဲ့စပါးတင်းရဲ့အနေအထားကိုကြည့်ရအောင်များ။အဆင့်7မှာရည်တည်နေတယ်။ဒါပရီးမီးယားလိပွဲစဉ်6ပွဲကစားထားတယ်3ပွဲနိုင်ပြီးတော့တည်ယူပွဲမရှိပဲ3ပွဲစလုံးရှုံးထားတယ်။အဲ့ဒီ3ပွဲအဲ့ဒီ6ပွဲမှာအတင်းရဲ့တိုက်စစ်က4ခုရထားပြီးတော့ခန်းစစ်က9ခုထိပြန်ပေးထားတယ်။ကျွန်တော်တို့စပါးအသင်းကမနိုင်ပြောလို့ရှိရင်တော့ကျွန်တော်တို့ဒီပထမဆုံးသူတို့ရဲ့ပွဲစဉ်တွေမှာအသင်းကြီးတော်တော်များများနဲ့ဖျက်ဆီးထားရတယ်။နည်းပြအပြောင်းအလဲပြုလုပ်ထားတယ်။ဆိုတော့ကလပ်အသင်းရဲ့အဓိကဒီပေါ်ဟယ်ရီကိန်းကိုဆက်ထိန်းသိမ်းနိုင်ခဲ့ပြီမဲ့အသင်းရဲ့ကစားမားတချို့ကဒီနီးစနစ်ထဲမှာအံဝင်ဖို့အတွက်ကြိုးပမ်းနေရတော့မယ်။လူလူဆန်တို့ကတကယ်တော့ဗျာနီးစနစ်တိုင်းနီးစနစ်ပိုင်းဆိုင်ရာတော်တော်လေးကောင်းနေဆိုတော့ကျွန်တော်ပြောဖို့အတွက်မခက်ခဲဘူး။ဥပမာတမသူဒါလုတ်ပြထားခဲ့တာတွေရှိတယ်။စပါးအသင်းမှာလည်းတချို့လုတ်ပြခဲ့တဲ့ຢာတွေရှိတယ်။ကစားမားတချို့အဆင်ပြေမှုတွေကြောင့်ဒါနော်လောလောဆယ်မှာယုံကင်နေရတာ။ဆိုတော့အိမ်ခွင်းလည်းဖြစ်တယ်ပြီးခဲ့တဲ့တပတ်ကဒီလန်ဒန်ဒါဘီပြိုင်ပွဲမှာသူတို့ဒီပေါ့နော်ရုံးကန်နေရတဲ့အာဆင်နယ်ကိုဂိုးပြတ်ရှုံးနှိမ့်ခဲ့တယ်ဆိုတော့ဒီနေ့ပွဲစဉ်ဟာစပါးအတွက်ပြန်လည်ဖက်ဆီရမယ်ပွဲစဉ်ပဲသူတို့ရှင်ပိုင်ကစားရမယ်ပွဲကဒါအီဗီလာပြတော့လွယ်ဘူးဗျာသိတယ်မလားအဲမလွယ်ပြီမဲ့လေဗျာသူတို့မဖြစ်ဖြစ်အောင်နိုင်ကစားရမှာပဲနော်ရလက်ကကျင်းမြောင်းတာပဲဖြစ်ဖြစ်ဗျာဒီမကျင်းမြောင်းတာပဲဖြစ်ဖြစ်အဓိကကတော့သူတို့နိုင်မှုကြိုးပမ်းမယ်ပရီးမီးယားလိမှာသူတို့ရလက်ကောင်တွေပြန်ပြီးတော့ပိုင်ဆိုင်နေမှုလိုပြီးဘလို့အနေထားပဲဖြစ်ဖြစ်လက်ရှိလိုစဉ်မှာစပါးအတွက်မလွယ်ပြီမဲ့ဒီနေ့ပွဲစဉ်မှာနိုင်အောင်ကစားလိမ့်မယ်လို့ကျွန်တော်တို့ထင်တယ်။နောက်တော့တပတ်ကအဲ့လေဖြစ်တဲ့ဒီအီဗီလာကိုကြည့်ရင်အီဗီလာဟာလည်းမခေဘူးဗျနော်။ပြီးမြောက်နေ့ပွဲစဉ်6ပွဲကစားထားတဲ့3ပွဲနိုင်ထားတဲ့2ပွဲတည်းရ2ပွဲရှုံးစပါးနဲ့တော့တိတ်တော့မထူချဘူးဒါပေမဲ့သူတို့ကဒါတင်မရှုံးပွဲနေထားတယ်။ရှုံးပွဲ2ပွဲဗျတည်ပွဲက2ပွဲအဲ့ဒီ6ပွဲမှာအသင်းရဲ့တိုက်စစ်က9ခုရထားတယ်။ခံစစ်ကတော့9ခုထိပြန်ပေးထားတယ်ဆိုတော့ goal difference က2ခုပဲရှိတယ်။အီဗီလာကိုကြည့်ပြန်တော့လေ Jack Grealish ကိုလက်လွတ်လိုက်ရတာကလွဲရင်ကျန်တဲ့နေရာတွေမှာအားဖြည့်ထားတဲ့ကစားမားတွေကတကယ်မနေဘူးဗျာသိတယ်မလား Pointy ရတို့ပြီးလို့ရှိရင် Leo Bailey တို့ကစားမားတွေ Ashley ရဲ့တို့အများကြီးပဲသူတို့အားဖြည့်ထားတယ်တကယ်လေကစားမားတွေကတော့ကောင်းမွန်တဲ့အားဖြည့်မှုတွေဖြစ်ခဲ့တယ်နောက်တန်းမှာလည်း Twin C ပြီးတို့ကိုအငှားခေါ်ထားတယ်ပေါ့နော်ဆိုတော့လက်ရှိနေတာကနီးပြပြတဲ့ Dean Smith အတွက်စပားကိုရှင်ပြန်နေမှုကမလွယ်ဘူးဆိုပေမဲ့သူတို့ရဲ့ form အရကျွန်တော်တို့ကြည့်ရင်စပားဟာကျွန်တော်တို့ Evila ကိုတော်တော်ကြီးကိုခက်ခက်ခဲခဲရှင်ပြန်ရလိမ့်မယ်နော်စပားနဲ့ Evila တို့ရဲ့နောက်ဆုံးတွေ့ဆုံခဲ့တဲ့ဆက်နှက်ပွဲမှာ Premier League ပွဲစဉ်နောက်ဆုံးတွေ့ဆုံခဲ့တဲ့ဆက်နှက်ပွဲမှာစပားကတော့10ပွဲအထိနိုင်ထားတယ်ဒါပေမဲ့2ပွဲရှုံးထားတယ်အဲ့ဒီရှုံးနေထားတဲ့2ပွဲက2015ခုနှစ် Evila မှာကစားခဲ့တဲ့ပွဲစဉ်မှာသူတို့ကအိမ်ခွင် Evila ကအဝေးခွင်မှာတကူးကူးမရှိနဲ့စပားကရှုံးတယ်နောက်ဆုံးလောလောလတ်တဲ့ပွဲကတော့2021ခုနှစ်မေလမှာနော်ကျွန်တော်တို့ဒီသားဟောဒီက1 2နဲ့စပားကအိမ်ခွင်မှာရှုံးတယ်ဆိုတော့သူတို့အနေနဲ့အိမ်ခွင်ရလက်အနေထားရကြည့်ရင်နောက်ဆုံးပွဲစဉ်တွေမှာ Evila ဘက်ကပဲကျွန်တော်တို့တော်တော်လေးအဆင်ပြေထားတယ်ဆိုတော့စပားအသင်းကဒီနေ့ပွဲစဉ်မှာဒါကိုပြင်နိုင်ဖို့လိုတယ်အက်စတိုမီလာအသင်းကပြီးတော့ပြီးခဲ့တဲ့တစ်ပတ်ကလည်းသူတို့မန်ချက်စတာယူနိုက်တက်ကလပ်တီးမျိုးကိုအနိုင်ရထားတာတာဟာတုံတုံပေါ်တီတီခြေစွမ်းတော့မဟုတ်ဘူးစပါးနဲ့တွေ့လို့ချင်းသူတို့ခက်ခဲနိုင်တာမှန်ပေမဲ့ဒီနေ့ပွဲစဉ်မှာသူတို့ကတော့အကုန်ထုတ်ပြီးကြိုးပမ်းလာဖို့ရှိတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်စပါးအသင်းရဲ့ဘက်မှာ daily daily ပါတယ်ဆိုလို့ချင်းတော့ကျွန်တော်တို့တည်ကြတယ်စပါးကရှုံးကန်ရအောင်ပါပဲစပါးအသင်းရဲ့အကွင့်လေကအကောင်းဆုံးကစားမားတွေရှိပေမဲ့ daily daily ပါနေတဲ့အခါမှာအသင်းရဲ့လုံအောင်ကတော်တော်ကျသွားတယ်ပြီးခဲ့တဲ့ပွဲစဉ်အာဆင်နဲ့ပွဲစဉ်မှာကျွန်တော်တို့အသိသာဆုံးပဲဆိုတော့နော်နူလိုဆန်တို့ကလည်းအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့သူ daily daily ကိုတင်းနေတာဆိုတော့ဒီပွဲစဉ်မှာသူ့ကိုထည့်လိုက်မယ်တော့မထင်ဘူးအဲ့လိုမထည့်ဘဲနဲ့ကြိုးပမ်းလာရင် Harry Kane တို့နော်ဆွန်ဟောင်မင်းတို့ရှိတဲ့အသင်းကကျွန်တော်တို့တော့ Evila ကိုတော့သူတို့တွေအနိုင်ယူဖို့တော့ကြိုးပမ်းလာလိမ့်မယ်ကျွန်တော်ကတော့တကယ်ပါဒီနေ့ပွဲစဉ်မှာလည်းဘယ်အသင်းကမှနိုင်လိမ့်မယ်လို့ကျွန်တော်မထင်ဘူးတည်ရပဲဖြစ်ဖို့များတယ်လို့ထင်တယ်ဒါပေမဲ့နိုင်ရင်တော့မှစပါးအသင်းရဲ့ဘက်ကကျင်းမြောင်းတဲ့ရလဒ်နဲ့တော့နိုင်သွားမယ်လို့ကျွန်တော်ယုံကြည်ထားတယ်ဆိုတော့စပါးနိုင်မလားကျွန်တော်ကြည့်ပါမယ်နောက်တစ်ခွဲပြနောက်တစ်ခွဲကတော့ညီကိုတို့တည်တဲ့အတိုင်းပဲ Watson နဲ့ဒါ Brentford တင်ဒီပွဲစဉ်ကလည်းကျွန်တော်တို့ဒါတင်းငွေနေနေပေါ့နော်9နာရီခွဲမှာရှင်မင်းကစားမယ်စပါးတို့နဲ့တပြိုင်နက်တည်းပဲဆိုတော့ဒီပွဲစဉ်မှာ Watson တင်းရဲ့အိမ်ခွေးမှာသွားပြီးတော့ Brentford ကကစားရမယ်လက်ရှိအနေအထားကကျွန်တော်တို့ကြည့်မယ်ဆိုလို့ချင်း Bravo နဲ့ဒီပေါ်တော့ဒီပြောပြောင်းလဲဆိုတော့ Watson ကအခြေအနေကတော်တော်ကောင်းနေဗျအဲ
ကျွန်တော်အိမ်ရှင်ဖြစ်တဲ့ဝက်ဆန်းကလည်းပရီးမီးယားလိဂ်မှာအသင်းကြီးတွေကိုကောင်းကောင်းကြီးတို့ကပြီးထားတယ်နော်သူတို့လက်ရှိလိုတင်မှာဗျာပရီးမီးယားလိဂ်6ပွဲကစားထားတယ်အဲ့ဒီ6ပွဲမှာ3ပွဲနိုင်2ပွဲတည်2ပွဲရှုံးဆိုတဲ့ရလက်ဒါအပြင်သူတို့ကအဲ့ဒီ6ပွဲမှာအသင်းရဲ့တိုက်စစ်က73ဂိုးထိတွင်းထားတယ်ဒါဟာလက်ရှိလိုတင်ပရီးမီးယားလိဂ်မှာတွင်းဂိုးအများဆုံးတိုက်စစ်ပိုင်ဆိုင်ထားတဲ့လီဗာပူး15ဂိုးကလွဲရင်သူတို့ကဒုတိယနေရာမှာပဲနော်သူတို့မန်ချက်စတာယူနိုက်တက်နဲ့ဒန်းဒူတို့တော့ကျွန်တော်ပြောလို့ရတယ်ကျွန်တော်ခန်းစစ်ကကျွန်တော်10ဂိုးထိပြန်ပေးထားရတယ်ခန်းစစ်အနေထားအတိုင်းဒါရကျွန်တော်တို့အနေနဲ့ဒါဟာစိုးရင်ဖွေရဖြစ်ပေမဲ့သူတို့အသင်းရဲ့တိုက်စစ်ကတော့ကျွန်တော်ကြီးနေဆရာကောင်းလောက်တဲ့ဒီသူတို့ဒီခြေသွမ်းပြထားတယ်။နောက်ဆိုတော့လက်ရှိအနေထားအရဘရက်ဖို့အတွက်ဘလူးမန်လွယ်မှာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ဘရက်ဖို့အသင်းဟာပြီးခဲ့တဲ့တစ်ပတ်ကလီဗာပူးလိုအသင်းမျိုးကိုနောက်ကနေလိုက်ကစားရင်တစ်ပတ်3ဂိုးတေးအောင်စွမ်းဆောင်ထားတာ။ဒါတော့ကတော့တူနေသွင်းတဲ့ဂိုးကိုသူတို့ဒီလူကြုံနေခဲ့လို့မဟုတ်လို့ရှိရင်လီဗာပူးကတော့မှသူတို့နိုင်နိုင်မဲ့အခွင့်အရေး။ဒါပေမဲ့လက်ရှိမှာဘရန်ဖို့ကနောက်6ပွဲထားတာကစားထားတယ်။ပရီးမီးယားလိဂ်မှာ6ပွဲကစားထားတယ်။2ပွဲပဲနိုင်တယ်။3ပွဲတေးကြပြီးတော့2ပွဲရှုံးတယ်။အဲ့ဒီ6ပွဲမှာကလပ်တင်းရဲ့တိုက်စစ်ကကျွန်တော်တို့ဒီဘယ်လိုပြောမလဲဆိုတော့10ဂိုးရခဲ့တယ်ခန်းစစ်ကတော့9ဂိုးပြီးထားရတယ်အဲ့ဒီ9ဂိုးကလီဗာပူးနဲ့ပွဲစဉ်မှာပဲ3ဂိုးပြီးရတာကျန်တဲ့2ဂိုးကကျွန်တော်တို့ဒါကျန်တဲ့9ပွဲမှာ2ဂိုးပဲပြီးထားရတယ်ဆိုတော့ဘရက်ဖို့တင်းရဲ့ခန်းစစ်ကလည်းကျွန်တော်အနေထားတစ်ခုထိတော်တော်လေးကောင်းနေဘရက်ဖို့ကတန်းတက်လာတဲ့အသင်း3ဒီနဲ့မှာကျွန်တော်စွမ်းဆောင်ရင်အမြင့်မားဆုံးเนาะအသင်းလိုက်ဖွဲ့စည်းပုံအကောင်းမွန်ဆုံးအသင်းလို့ကျွန်တော်ပြောရမယ်ဆိုတော့ဒီနေ့ပွဲစဉ်မှာရှင်ပြိုင်မဲ့ဝက်ဆန်အတွက်တော့ကျွန်တော်တို့ဒါပုံမှန်နေထားတဲ့သူတို့ပို့ပြီးတော့ခက်ခဲနိုင်နေပါလို့လဲဆိုတော့ဘရက်ဖို့အသင်းဖြစ်နေလို့ပါဘရက်ဖို့အသင်းကမထင်မှတ်လောက်အောင်စွမ်းဆောင်ရည်ဒီရာဒီမှာပြသထားတယ်ဗျာသိတယ်မလားဆိုတော့ဒါပေမဲ့တခုရှိတာကဝက်ဆန်တင်းရဲ့ဘက်ကမာမာထန်ထန်ကစားနေတယ်အန်တိုနီယိုလည်းပြန်ပါလာအောင်မယ်ဆိုလို့တေချာတော့ရှိနေတဲ့အခါမှာဝက်ဆန်တင်းရဲ့ဘက်မှာသူတို့တွေပို့ပြီးတော့ဒါပေါ့နော်ဒါဂိုးအတွက်အတေချာဆုံးဖြစ်တယ်ဗျာပြီးခဲ့တဲ့ Leeds United တင်းရဲ့ပွဲမှာလည်းအန်တိုနီယိုကနောက်ကျဂိုးသွင်းခဲ့တယ်ဒီနေ့ပွဲစဉ်မှာလည်းထပ်ပါပြီးတော့ဂိုးသွင်းမှုရှိသေးတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဘရန်ဖို့အတွက်အဝေးကွင်းဖြစ်ပြီးမဲ့သူတို့တွေတရေကြအောင်မနေကစားဖို့တော့မလွယ်ပါဘူးကျွန်တော်ကတော့ဝက်ဆန်နဲ့ပဲသွားချင်တယ်ဒီပွဲစဉ်မှာเนาะဆိုတော့ဂိုးပြတ်ဖို့မပြတ်ဖို့ကတော့ကျွန်တော်ကတော့မမျှော်လင့်ဘူးဗျာဂိုးပြတ်လိမ့်မယ်လို့တော့မထင်ဘူးဒါပေမဲ့ဘရန်ဖို့ကအတိုင်းအတာတစ်ခုတည်းလည်းသူတို့ဒုက္ခပေးဦးမှာပဲလီဗာပူးလိုအသင်းမျိုးကိုတော့မှခံကစားထားတဲ့အသင်းကိုကျွန်တော်ဝက်ဆန်နိုင်ဖို့ဆိုတာကတိတ်မလွယ်တဲ့အသင်းဆိုတော့ကျွန်တော်ကြည့်ရမယ်เนาะကျွန်တော်ကတော့ဝက်ဆန်နဲ့ပဲသွားချင်တယ်ဒီနေ့ပွဲစဉ်မှာဘာလို့လဲဆိုတော့ဝက်ဆန်ရဲ့ကစားပုံဖောင်နီးစနစ်ကစားသမားတွေရဲ့ကျူးပန်းမှု energy အပြည့်လုံးဝဘရန်ဖို့အသင်းကရှင်နိုင်မှုမရှိဘူးဒါပေမဲ့ဘရန်ဖို့အသင်းကိုကျွန်တော်တို့လေလီဗာပူးအသင်းကိုစွမ်းဆောင်ပြသခဲ့ရတဲ့အရာကိုကြည့်ရင်လုံးဝအထင်သေးလို့မရပါဘူးเนาะဆိုတော့ဒါကတော့တပွဲပါနောက်ဆုံးတစ်ပွဲအနေနဲ့ကျွန်တော်ကြည့်ရမယ်ဆိုလို့ကျွန်တော်ပရီးမီးယားလိဂ်ပွဲစဉ်ခွန်အဖြစ်တနင်္ဂနွေည9:00ပိုင်းမှာရှင်မင်ကစားမယ့်ပွဲစဉ်ကပယ်လေးစ်နဲ့ကျွန်တော်တို့ဒီလက်စတာစီတီပဲဒီနေ့တင်းကတော့ဗျာဒီယာဒီမှာကျွန်တော်တို့မထင်မှတ်တဲ့အနေအထားတွေကိုပြသထားကြတယ်ဗျာလက်စတာကလည်းကျွန်တော်တို့ကောင်းလို့ကောင်းလို့နဲ့အဆင်မပြေဘူးပယ်လေးကလည်းနီးပြားဖြစ်တဲ့ဒီပေါ်တော့ဗီယက်ရာရဲ့လက်ထက်မှာယာဒီစတွေကတော်တော်လေးစူးဝါးပြီးမဲ့နောက်ပိုင်းပွဲစဉ်တွေဒီမှာမဆိုးတရားလေးတွေပဲရှိတယ်ဗျာဆိုတော့နှစ်တင်းလုံးကတော့ရလက်ကကျွန်တော်ထင်သားသလောက်ဒီယာဒီမှာကောင်းနေခြင်းတော့မရှိဘူးနော်အင်ရှင်ဖြစ်တဲ့ခရစ်စတယ်ပဲလေးကိုကြည့်အောင်ဗျာကျွန်တော်တို့ပရီးမီးယားလိဂ်ပွဲစဉ်6ပွဲကစားထားတယ်တပွဲပဲနိုင်နေ3ပွဲတည်ကြပြီးတော့2ပွဲရှုံးနေအဲ့ဒီ6ပွဲမှာလည်းအသင်းရဲ့တိုက်စစ်က6ဂိုးပဲရလာတယ်ခန်းစစ်က9ဂိုးထိပြန်ပေးထားရတယ်ဆိုတော့ဘလူးမန့်လက်စတာလိုတိုက်စစ်အသင်းမျိုးကိုလက်စတာလိုဟိုတိုက်စစ်ပိုင်ဆိုင်ထားတဲ့အသင်းမျိုးကိုသူတို့ရက်တန့်မှုကလွဲတဲ့နေထဲမှာမပါဘူးဒါပေမဲ့ကျွန်တော်တို့လက်စတာကိုပြန်ကြည့်ပြန်တော့လေလက်စတာဟာကျွန်တော်တို့မျှော်လင့်ထားတဲ့လက်စတာဖြစ်မလာသေးဘူးဒီယာဒီမှာဒါကျွန်တော်ရိုးသားဆုံးပြောတာ6ပွဲကစားထားတယ်ဗျာ2ပွဲနိုင်နေ1ပွဲတည်ကြပြီးတော့3ပွဲရှုံးနေဒါဟာလက်စတာလိုအသင်းအတွက်ကျွန်တော်တို့လက်ခံနိုင်စရာအကြောင်းတော့မရှိဘူး။ဟုတ်တယ်လက်စတာဘက်မှာဒဏ်ရာကစားမတွေတချို့ရှိတယ်။ဒါပေမဲ့လက်စတာဟာဒီယာဒီမှာတော်တော်လေးကိုမတူတူကြနေတယ်။ဆိုတော့ကလပ်အသင်းရဲ့တိုက်စစ်ကအဲ့ဒီပွဲစဉ်6ပွဲမှာ9ဂိုးထိတွင်းထားပြီးမဲ့လက်စတာရဲ့ခံစစ်က6ပွဲမှာ10ဂိုးထိပြန်ပေးထားရတယ်။ဝီဇလီဖူဘာနာကတရားဒီလိုနီးပါးအနားယူရဖို့ရှိပြီးမဲ့သူတို့ကလပ်ရဲ့နောက်တမှာဆိုတော့ဒီပေါ်ကျွန်တော်တို့ဂျန်နီဗာစတက်ကဲတို့ပါလို့လည်းရှိတယ်ဗျာ။တိတ်တာမတုံးတာသိတယ်မလား။ဆိုတော့လက်စတာရဲ့နောက်တန်းလည်းတကယ်တော့အကောင်းကြီးတော့မဟုတ်ဘူး။ဒါပေမဲ့ဒီနေ့သင်ရှင်လိုက်တဲ့အခါမှာကျွန်တော်တို့ကစားပုံချင်းနီးစနစ်ချင်းကအင်ဗနန်တခြားစီပါအဝေးကွင်းဖြစ်တဲ့လက်စတာတွေတိုက်စစ်ကစားမှဖြစ်တဲ့ဂျေမီဘာဒီကလည်းအားကိုးနေရတယ်ဗျာပက်စတွန်ဒါကာကရုန်းကန်နေရပြီမဲ့တိုင်းနာတစ်ခုအချိန်ပေးလို့ရှိရင်တော့ကျွန်တော်တို့ဘရန်နန်ရိုဂျာရဲ့လက်အောက်မှာခြေသွမ်းပြနေတဲ့ကစားမတစ်ယောက်ဆိုတော့ကျွန်တော်ငြင်းမှုမလို့သိတယ်မလားဆိုတော့ဘလိုပဲဖြစ်ဖြစ်ပါနီးပြဖြစ်တဲ့ဒါဘီယေရာရဲ့ခရစ်စတယ်ပလေးတွေဒီနေ့ပွဲစဉ်ကသူတို့အနေနဲ့ဘလူးမန့်မလွယ်ပါဘူးဆိုတော့လက်စတာဘက်ကပဲ2ဂိုးဂိုးမရှိလောက်နဲ့နိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်လက်စတာဘက်မှာဂျိမ်းစ်မက်ဒီဆင်ကလည်းပြန်ခြေသွမ်းပြဖို့သူရုန်းကန်နေရတယ်ဆိုတော့တောင်မန်ကစားမတွေရဲ့အားပြုမှုတွေနဲ့ဂျေမီဘာဒီတို့ရဲ့ twin ကိုဒီကိုကျွန်တော်မြင်ရမဲ့ပွဲလို့ကျွန်တော်ထင်တယ်ဆိုတော့ဘာဖြစ်ဖြစ်ပါနော်ဒီအဝေးကွင်းဖြစ်ပြီးမဲ့ရုံးကန်နေရပြီးမဲ့လက်စာကိုပဲကျွန်တော်ကတော့ယုံကြည်နေတယ်ဒီနေ့ပွဲစဉ်မှာ okay ဆိုတော့လက်စာကပဲ2ဂိုးကိုမရှိလောက်နေတော့နိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်တကယ်နိုင်နိုင်မလားကျွန်တော်ကြည့်ရမှာပါဆိုတော့ဒါတွေကတော့ကျွန်တော်တို့ဒါပရီးမီးယားလိဂ်ပွဲစဉ်ခွန်တနင်္ဂနွေနေ့မှာရှင်မန်ကစားမဲ့ပွဲစဉ်3ပွဲကိုတင်ဆက်ပေးကြတာပါဒီထဲမှာညီကိုတို့စိတ်ဝင်စားမဲ့ပွဲစဉ်ပါသွားလိမ့်မယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့ကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်မနေ့ပြန်မှာဆက်လက်တွေ့ကြပါမယ်ဗျာအားလုံးကိုကျေးဇူးပါ